Takezima motherboard को में power supply ने थे हमें CD drive तो hard to थे भी लोग जो दिया symbol बा तीनिया का power supply थे वो नहीं आपके पास जो नौजवान को जीतिया तो दी वायर जोड़ी को जो दिया पावर सप्लाई थे रे दिमा पावर सप्लाई थे में थे बिलोशिन जनरल डिबे मागा तो अपे डिबो माले अपे बावे अरो पावर सप्लाई अठोला में वायर जोड़ी का तो डिबाउ दिया अठोला डिबाउ दिया लालू या में दिनिया रो मदरबोर्ड निया लुटे निया बनो दिनिया रे याले अठोला लालू याद रो तो जॉब का ने वीडियो ले ना फोन लाइट फोन ये जा रही है नहीं तो बाया नहीं तो टेल लामा बो ना अरे माँ दिमाग जो वा SSD नला मगवे SSD साइट का फोन नहीं आ पारे न खूपा में ना अरे दिनिया मदरबोर्ड उठाएं बो ना मदरबोर्ड उठाएं वो नहीं आ मैं चलो ये मदरबोर्ड म्यूजिक बो लाइव वीडियो जो नौटे प्याऊं बो नहीं आ ली पादी है को मदरबोर्ड ये नहीं था उची वीडियो मदरबोर्ड माले दिने सब में पाउली बार ऐसा ने चेंज वीडियो में को मदरबोर्ड ने तू टाइम था टाइम में का भी सोचना होगा टी काउंटी दियो टी माँ नन्ही अट्ठाईस शुरू याद है बोलो नफर लोग बो टफर दिवार टफर यागा जो हाथे टी चेपू नहीं आवा हाथे चेपू नहीं तो ताकत तुम पाला रे नेट भी वाला जो सीबो ने बिल्कुल यूज़र का है ना अरे पारे ताकत जो दिमा हाथे चेपू बा हाथे को अलवर को जो दिमा वे टी कली मा वे चेपी रो दिमा वे जो नली ने सोए बिल्कुल अलवर को दिमा ठोठ है लुई यार है तो नखुजा पेज हमारे to had in a good time yam had in a long time yam no the po liang as in a what liang as a what to a moria vs linga tonya liang as a long now by the time and to me set and you become power me ताका यूज़र का ता पावर चूवा अवे ऐसे मी आओ क्या तो टेयर से बोआ नहीं नया लीज़े बो सो नहीं तो टेयर से बोशी को तो उन्होंने यार भी तो नया लीज़े बो थी तो लखन है ताका DC आउटपुट का जो डी मदरबोर्ड में चाहिए का जाए तो हमें बोआ ले क्या +5 बोर्ड 3.3 सत्तर के बोना तो पावर सप्लाई को तेवा में सरो दिबे पांचो बेबा बगा मेने जावे बगा man बेबो ना man बोम बे बगा man बोम बे बगा जो बगा जरूर टेम सरो
ဒီမှာကျွန်တော်မီးထိုးပါဝါကျိုးဝင်ဖို့အပေါက်ဖြစ်တဲ့အတွက်ကျွန်တော်ကဒီလိုမျိုးထားပါမယ်ပြီးတော့ဒီအောက်ဘက်မှာကပုံရဲ့အောက်ဘက်မှာကျွန်တော်ဒီမှာပန်ငါပေါက်ပေါ့နော်ဒီ power supply ရဲ့ပန်ငါပေါက်ကဒီအောက်မှာရှိရမယ်ဒီမှာပန်ငါပေါက်နဲ့ဒီလိုမျိုးအောက်ဘက်မျက်နှာသာရှိနေအောက်ဘက်ကိုမှောက်ထားအောင်လို့ပေါ့နော် power supply ကဒါမှသူကလေထွက်ရင်ဒီအောက်ဘက်ကထွက်မှာဆိုရင်ကျွန်တော်တို့ power supply ထည့်ပြီးသွားပြီသူက power supply ရဲ့ပန်ကားဒီမှာရှိရပါမယ်เนาะဟိုထဲမှာမြင်နေရတဲ့ဒါတွင်းနဲ့ပန်ကားကျွန်တော်ဒီမှန်ပုံးဘက်ကတော့ပြောင်းမယ်ဒါကနောက်ကျောဘက်နောက်ကျောဘက်မှာကျွန်တော်ထည့်လိုက်ပြီဒီတိုင်းပဲပြီးတော့ဒီကနေပြီးတော့မှကျွန်တော်တို့ကဒီကျောဘက်တွေကနေပြီးတော့မှအဆင်ပြေတဲ့အပေါက်ကနေကျွန်တော်ဒီကတွေ့ထဲမှာပေါ့နော်ဟိုဒီ USB ကြိုးတွေpower ကြိုးတွေလိုမျိုးပဲဟိုကျွန်တော်ဒီ LED ကြိုးလေးလိုပဲကြောဘက်ကနေပဲတော့ဝင်မယ်ဒါကြောင့်တော့ဒီနောက်ပုံးတွေမှာကျတော့အရင်တော့ပုံးတွေဆိုရင်ကျွန်တော်တို့က power supply ထိုင်တာကအများဆုံးဒီလိုနောက်ကြောဘက်ဒီနေရာမှာရှိတတ်တယ်အဲ့တော့ကြိုးတွေကဒီကနေလာတာပေါ့နော်ကြိုးတွေကဒီအတွင်းထဲမှာပဲကြိုးတွေကလာတယ်အတွင်းထဲမှာဆိုတော့ကြိုးတွေရောအကုန်လုံးမာသာပုတ်တွေပါတယ်အကုန်လုံးရှုပ်ချက်ခံအောင်နော်ပန်ကားတွေအခုကကျတော့အခုနောက်ပုံးတွေကျတော့သူက power supply ကဒီအတွင်းဘက်အောက်ဘက်မှာထိုင်တယ်ဒီမှာထိုင်တယ်ပြီးလို့ရှိရင်သူလာမဲ့ကြိုးတွေကဒီနောက်ကျောဘက်ကနေပြီးတော့လာမှာပေါ့နော်ဒီနောက်ကျောဘက်ကနေလာမယ်နောက်ကျောဘက်ကနေကျွန်တော်ကထည့်မယ်ထည့်ပြီးလို့အသုံးမလို့တဲ့ကြိုးတွေရှိရင်ကျွန်တော်ကဒီအောက်ဘက်ဒီနေရာမှာလွတ်နေတဲ့နေရာမှာကျွန်တော်ကဒီကြိုးတွေကိုခွေပြီးတော့ထည့်ထားလို့ရတယ်။ဒါကြောင့်သူကနေရာလဲလွတ်ကျန်တယ်။ဒီဘက်ကတော့ hard disk ထည့်ဖို့နေရာတွေပါ။တော့ hard disk ထည့်ဖို့နေရာဖြစ်တဲ့အတွက် hard disk ကြိုးတွေကလည်း hard disk ကိုချိန်မဲ့ကြိုးတွေကလည်းကျွန်တော်ဒီဘက်မှာဒီနောက်ဘက်ကနေတခါလဲဝင်ပြီးချိန်လိုက်အောင်မယ်။ဟိုမှာဒီ SATA ကြိုးဆိုရင် hard disk လုံးထည့်မယ်ဆိုရင်ဒီကနေပြီးတော့ကျွန်တော်တို့ဝင်ဒီမှာပဲချိန်မှဖြစ်တဲ့အတွက်ရှေ့ဘက်မှာကြိုးကမြင်ရမှာမဟုတ်ဘူး။ကြိုးကောင်းလေးတွေပဲမြင်ရမှာ။ဒါဆိုရင်ဒါ power supply ကျွန်တော်တို့ထည့်ပြီးသွားပါပြီဒါက motherboard Astro B 450M Pro 4ဖြစ်ပါတယ်သူရဲ့ model ကသူက AMD Ryzen series အတွက်ပါ AMD CPU AMD မျိုးစားပေါ့နော်ဒီမှာ AMD Ryzen desktop ပြီးလို့ရှိရင်2000 ready ဒီမှာက3000 desktop ready ဆိုပြီးတော့သူတို့ series တွေကို3000 series ကိုလက်ခံနေဆိုတော့ပြထားတာဖြစ်ပါတယ်ဒါသူရဲ့ model ဒီမှာက AMD socket AM4 CPU AM4 socket ဒီအတွက်ပံ့ပိုးပေးမဲ့မာသားဖို့ဖြစ်ပါတယ်extra ဒီကြောဘက်မှာကဒါသူမာသားဖို့ရဲ့အတွင်းထဲမှာတွေ့ရမယ့်ပုံစံဖြစ်ပါတယ်ဒီမှာကတော့ AM2 M2 ကတ်လေးတွေ SSD ကတ်လေးတွေပေါ့နော် GM2 for SSD ဆိုရ SSD ကတ်အသေးပေါ့နောက်ဆုံးပေါ်တဲ့ကတ်အသေးတွေကိုသူပံ့ပိုးတဲ့စနစ်ပါပါတယ်ပြီးဒီမှာက travel monitor ဆိုပြီးတော့ monitor 3လုံးချိတ်ဖို့အတွက်သူကပံ့ပိုးပေးတယ်ဒါလေးရ audio ပေါ့နော်ဒီမှာဆို USB 3.1 generation 2 USB 3.1 ပေါက်တစ်ပေါက်ပါတယ်
USB power 2.0 3.0 ခုကဒီကောင်က 3.1 ဖြစ်ပါတယ်ပြီးဒီမှာ super alloy တွေထည့်ထားတယ် alloy လေးတွေကဒီကောင်လေးတွေကအပူကိုသူတို့ကစုပ်ထုတ်ပြီးတော့မှအပူချိန်ကျသွားအောင်ကူညီပေးတဲ့ heat sink ပုံစံမျိုးပေါ့နော်အဲ့ဒါလေးတွေပါတယ်ဆိုတော့ကျွန်တော်ပြထားတာပါ Windows ကတော့ဒီမှာဒီ motherboard ရဲ့ပံ့ပိုးတဲ့ Windows စနစ်က Windows 10ဖြစ်ပါတယ်ဒါက user guide ပါဒါက Astro သူရဲ့ motherboard driver ဖြစ်ပါတယ် motherboard driver ဖြစ်ပါတယ်လို့ရှင်ဒါလေးသူရဲ့ sticker လေးပါသူရဲ့ sticker ဖြစ်ပါတယ်ဒါအလူမီနီယံတထူနဲ့လုပ်ထားတာပါဒါကျွန်တော်နောက်ဘက်မှာ motherboard ကိုကျွန်တော် PC ဒီ casing မှာဆင်ပြီးတဲ့အခါမှာနောက်ကနေပြီးတော့ပိတ်ပေးရမယ်အပြားလေးပါဒါက SATA 3 Joe ပေါ့နော် SATA 3 connector ဟိုဒီ motherboard မှာဆိုရင်ကျွန်တော်ဒီ run site ဖို့အတွက် slot ၄ခုပါပါတယ် slot က A1 A2 B1 B2 သူ့မှာဒါ run slot ၄ခုပါပါတယ် run slot ၄ခုမှာကျွန်တော်တို့ကဒီ A1 A2 B1 B2 ပေါ့နော်ဒါအများဆုံးလက်ခံနိုင်တဲ့အားက 64K ဖြစ်ပါတယ် 64K ထိသူကလက်ခံပါတယ်ပြီးလို့ရှိရင်ကျွန်တော်တို့ဒီမှာဒီကောင်ကDDR4 slot ဖြစ်ပါတယ်အရင် DDR3 slot တွေဆိုရင်သူကဒီ click ကနှစ်ဖက်စလုံးမှာပါတယ်ဒီ DDR4 ကတော့ဒီဘက်ကအသေးဒီဘက်မှာ click ကဒီတစ်ဖက်ပဲပါတယ်ပြီးပြီဆိုလို့ရှိရင်သူ့မှာကျွန်တော်ဒီဟာလေးတွေဘောနော်ဒီအဖုံးဘက်မှာလည်းဒီပြထားတာရှိတယ်ဒီမှာ super alloy ပေါ့နော်သူကကြတော့ဘာတော့ကူညီလဲဆိုတော့အပူချိန်ကိုစုပ်ထုတ်ပေးတယ်ပြီးလို့ရှိရင်ဒီလိုဂျားလေးတွေလုပ်ပေးထားတာကကျွန်တော်ဒီမှာ CPU ပန်ကတက်တဲ့က CPU ပန်ကထွက်လာတဲ့လေကကျွန်တော်ဒီထဲကနေဖြတ်သွားမယ်ဒါဆိုသူကအေးပေးတဲ့စနစ်ပေါ့နော်အပူချိန်ကို short ချပေးဖို့အတွက်ဖန်တီးထားတာပါဒီကောင်လေးတွေကကျွန်တော်တို့ CPU heat sink ပုံစံမျိုးပါပဲနှစ်ဖက်ပါမယ်ပြီးရင် SATA ဘောက်ကကျွန်တော်တို့၄ဘောက်ပါပါမယ် hard disk ချိတ်လို့ရမယ် CD drive ချိတ်လို့ရမယ်အားလုံး၄မျိုးချိတ်လို့ရမယ် CD drive တစ်ခုဆိုရင် hard disk 3ခုချိတ်လို့ရမယ်ဒါလေးကကျွန်တော်တို့ဒီ VGA site ဖို့ slot ဖြစ်ပါတယ် VGA slot ဒီကောင်လည်း VGA ဒီကောင် PCIe slot ပါကျွန်တော်တို့TV tuner card တွေပါလေးစိုက်မယ်ဆိုလေကြာ sound card တို့စိုက်မယ်ဆိုလို့ရှိရင်ဒီမှာစိုက်ရမယ်ပြီးတော့ဒီမှာကဒီကောင်လေးပါတာပေါ့နော်M2 ဒါလေးဆိုဒီဘာသူကတော့နောက်ထပ်လာတဲ့ SSD ပေါ့ SSD ကျွန်တော်နှစ်လက်မကွဲရှိတဲ့ပမာဏရှိတဲ့ SSD ထက်ပို့ပြီးတော့သေးတယ်ဒီပမာဏကပို့ပြီးတော့လည်းမြန်တယ်ဒီမှာဆိုရင်သူရဲ့ဖတ်နိုင်တဲ့ speed ကတစ်စက္ကန့်ကို1900 MBဖတ်နိုင်ပါတယ်သူရဲ့မြန်တော့ပြီးရင်သူက 250K ပေါ့နော်ဒီကောင်လေးစိုက်ဖို့ပါဒီကောင်လေးကဒီစလုံးမှာလာစိုက်ရမှာဒီကစလုံးလေးမှာလာစိုက်ရမှာပါအဲ့အတွက်ပါတယ်ပြီးလို့ရှိရင်ဒီဘက်ကကျွန်တော်တို့ဒါကတော့ HDMI ဒါ VGA ပြီးလို့ရှိရင်ဒါ DVI ပေါ်3ခုလုံးပါမယ်ပြီးဒီဘက်မှာ 3.0 နဲ့ 3.1 ပါမယ်ပြီးလို့ရှိရင် 3.0 ပါမယ်ပြီးဒီမှာဒါ 3.1 နော် 3.1 ဒီ USB ကောင်တစ်ခုပါမယ်ဒီဘက်မှာလည်း USB ပေါက်ကအားလုံးကျွန်တော်9ပေါက်ပါပါတယ်ပြီးလို့ရှိရင်ဒီက PS2 mouse တို့ keyboard တို့ထည့်ဖို့လို့ပေါက်ပါမယ်ပြီးရင်ဒီမှာ audio ပေါက်ပါမယ်ဒါသူရဲ့ကြောဘက်ပါ
ဒီမာသာဘုတ်ကမာသာဘုတ်ထိုင်ရမယ့်နေရာပေါ့နော်ဒီမှာနဲ့ဒီမှာအဝါရောင်လေးမြင်နေရတဲ့နေရာပါအဲ့တော့ကျွန်တော်တို့မာသာဘုတ်ရဲ့ဒီနဲ့ထိုင်ရမယ့်ဟာလေးတွေကဒီမှာသူကဒီမှာဒီဘေးမှာလဲဟိုပါပေါ့နော်ဟိုအဆက်လေးပါတထုနဲ့မာခံသူလောက်ပေးထားတာဒီမှာတော့3ပေါက်ပေါ့နော်3ပေါက်ဆိုတော့ကျွန်တော်တို့ဒီမှာအထိုင်နေကြည့်မယ်အစမ်းတင်ကြည့်မယ်ပေါ့ဒီဘက်ပေါက်ကဒါကျွန်တော်တို့ဒီမှာမြင်နေရတဲ့ကောင်ကဒါလေးတွေပချမ်းကနော်ဒီ USB ပေါက်တွေ audio VGA ပေါက်တွေတွားမှာအဲ့ဒီဘက်ကိုဒီကောင်းထုတ်ပေးရမယ်ဒီမှာဒါပုံးမှာပါတဲ့အထိုင်တိုင်းဆိုရင်ကျွန်တော်တို့ဒီမှာတစ်ချက်မိမယ်ပြီးလို့ရှိရင်ဒီနေရာမှာတစ်ချက်မိပါတယ်နောက်ဒီနေရာမှာတစ်ချက်မိမယ်နောက်ဒီမှာတစ်ချက်မိ4ချက်ပေါ့နော်4ချက်ဆိုတော့ဘယ်နှချက်ကြံလဲဆိုတော့ဒီမှာတစ်ပေါက်ကြံမယ်နောက်2ပေါက်ကြံမယ်နောက်ဒီကောင်မဟုတ်ဘူးနောက်ဒီမှာတစ်ပေါက်3ပေါက်ကြံမယ်ဒီမှာတစ်ပေါက်နဲ့ဆို4ပေါက်ကြံအားလုံး4ပေါက်ဆိုတော့ကျွန်တော်တို့ကတဝက်ပဲမိတာပေါ့နော်တဝက်ပဲမိတယ်ဆိုကျွန်တော်ပုံးမှာပြန်ကြည့်မယ်ပုံးမှာပြန်ကြည့်ရင်ကျွန်တော်တို့လိုအပ်တဲ့အထိုင်တိုင်းရှိရလားပေါ့နော်ကြည့်လိုက်တော့ဟုတ်တယ်ဒီမှာတစ်ချက်ပြန်ပြီးတော့ကျွန်တော်ရွှေ့ပေးရမယ်ဒီမှာတစ်လုံးထည့်မယ်နောက်ထပ်ဒီမှာnetတစ်လုံးထည့်မယ်ဒီ net တွေကိုဒီနေရာမှာရွှေ့ရမယ်နောက်ဒီ net ကိုလည်းဒီမှာရွှေ့ရမယ်တစ်ချက်2ချက်3ချက်4ချက်ပြည့်အဲ့ဒါဆိုကျွန်တော်ဒီ net တွေကိုအရင်ရွှေ့မယ်ဆိုတော့ကျွန်တော်ဒီnetဘောနော်ဒါလေးတွေကနောက်မှလည်းသူအရင်နဲ့ပဲစုပ်ထားတာဖြစ်တယ်ကျွန်တော်တို့ကဘာသုံးရမလဲဆိုတော့ကောင်းတာတော့ဟိုခွာသေးသေးလေးပေါ့နော်ခွာသေးသေးလေးတွေသုံးရင်ရတယ်သို့မဟုတ်ပလေယာလေးသုံးရင်လည်းရတယ်ပလေယာလေးနဲ့ကျွန်တော်နည်းနည်းလေးထိမ့်ပြီးတော့လှည့်ပြီးတော့ပြန်ဖြုတ်မယ်ကျွန်တော်ဒီနယ်လေးတွေကိုဖြုတ်ကောင်းတာခွာလေးနဲ့ကောင်းပါတယ်ဒီမှာနည်းနည်းချင်းထိမ့်ပြီးတော့လှည့်ပါပြင်သူ့ကိုကျွန်တော်တို့ဒီဘက်ပေါက်မှာပြန်ပြောင်းထည့်ပြရမယ်စေစုံရည်သွင်းမယ်ပြီးရင်ဒီကောင်လေးထည့်ပြီးတော့နည်းနည်းတင်းအောင်လေးပေါ့နော်အရင်ကြက်စရာအရင်ကြက်ကြောအရစ်ချော်ပါမယ်ဟုတ်လက်ကပလေယာကဒီလက်ကအရင်ညှစ်ထားစရာမလိုဘဲနဲ့အနေတော်လေးပဲညှစ်ပြီးလှည့်ရအောင်နော်လှည့်နဲ့ချော်သွားပြီဆိုတဲ့အနေထားဆိုကျွန်တော်တော်ပြီဒါဆိုရင်ပြီးလက်နဲ့ပြန်ပြီးတော့ချွတ်ကြည့်ပါလက်အားနဲ့ချွတ်မြောက်ဆိုတာဆိုရင်လုံတော့ပါဘူးနော်အဲဒီလုံးထပ်ဖြုတ်မယ်โอเคသူ့လည်းကျွန်တော်ဒီပေါက်မှာထည့်ရမယ်ဒီပေါက်လေးမှာထည့်ပေးမယ်ပလေယာကိုအားစိုက်ပြီးတော့မညစ်ထားအောင်နဲ့လှည့်ပါမယ်ပြကောင်းတာကွာတေးသေးလေးရှိရင်ကောင်းပါတယ်ကွာတေးသေးလေးဆိုရင်ဒီကောင်နဲ့ကြိုက်တဲ့ကွာပေါ့နော်သူက nap တိုက်လို့ဖြစ်တဲ့အတွက်ဟုတ်ဒီလက်အားနဲ့ချွတ်ကြည့်မရဘူးဆိုရဒါဆိုဒီမှာကျွန်တော်နောက်ထပ်နှလုံးထပ်ထည့်အောင်မယ်အဲ့တော့သူမာသာsorry ကေးစင်းမှာပါတဲ့ထုတ်ထဲမှာသူအပူထည့်ပေးထားတယ်เนาะအဲ့ဒီထဲကနေကျွန်တော်ယူလို့ရတယ်
ကျွန်တော်လိုအပ်တဲ့ဒီနဲ့အဝါလေးတွေနှလုံးမယူနဲ့တို့လည်းကျွန်တော်ဒီမှာထိုင်ပြီးပါနော်ဒီမှာနေရာရှိတယ်အဲကြောင့်မာသာပုံနဲ့ပုံနဲ့ကတော့နောက်ထွက်တွေမှာတော့သူစီးရနဲ့သူအတွဲလိုက်ထွက်ပါတယ်ဒါကြောင့်သူခုနှစ်နဲ့တပြိုင်နဲ့ထွက်တဲ့ဟာတွေမှာတော့အကုန်လုံးဒီထိုင်ပေါက်တွေကတော့သူ့မှာအကုန်လုံးပါပါတယ်နော်နည်းနည်းရွှေ့ပြီးရတော့ရှိတယ်လက်အားနဲ့ဖြုတ်များလို့ဆိုရင်လည်းလုံလောက်ပါပြီဟုတ်ပြီနော်ဟုတ်ပြီဒါဆိုကျွန်တော်တို့မာသာဘုတ်ပြန်ပြီးတော့တင်ကြည့်မယ်โอเคဒါဆိုလို့ရှိရင်ကျွန်တော်ဒီမှာ1 2 3 4 5 6 7 8နော်အားလုံးပြည့်သွားအဲဒီမှာတစ်ပေါက်လွဲနေတယ်ကျွန်တော်တို့ဒီမှာဒီကောင်နဲ့တစ်ဖြောင်းနေမို့လို့ဒီနာတစ်လုံးဒီဘက်ကိုပြန်ရွှေ့ပေးရအောင်နော်အဲ့ဒါလေးပြန်လုပ်ပေးရအောင်ဒီကောင်ကိုဒီမှာရွှေ့ပေးရအောင်ဒါဆိုရင်ကျွန်တော်ဒီမှာလက်ထိုင်ရမယ်ပေါ်အားလုံး10ပေါက်ပေါ့နော်10ပေါက်ဆိုတော့ကျွန်တော်အဲ့ဒါအပြည့်ထိုင်လို့ရပါပြီဒါဆိုမာသာဘုတ်မှာလှုပ်ချင်းပြုတ်ချင်းမရှိတော့ဘူးနော်ဒီကလေးအပေါက်ဆုံးမဆိုင်နိုင်ဘူးဆိုကျွန်တော် run တွေထဲတဲ့ခါမျိုးတွေကျိုးတွေဒီ SATA ကျိုးတွေထဲတဲ့ခါမျိုးတွေမှာမာသာဘုတ်လှုပ်ရှားမှုရှိမကောင်းဘူးပေါ့နော်ဒါဆိုရင်ဒါကျွန်တော်အခုပြင်ဆင်တာကမာသာဘုတ်ထိုင်ဖို့အတွက်ပြင်ဆင်တာဖြစ်ပါတယ်ဒါပုံးမှာပါလာတဲ့အပေါက်တွေမှာကိုမာသာဘုတ်နဲ့ကိုက်ညီအောင်လို့ကျွန်တော်ပြန်ပြီးတော့ net နေရာလေးပြန်ပြီးချိန်တာပေါ့နော်โอเคဒါဆိုရင်တော့အားလုံးရသွားပြီ1 2 3 4 5 6 9 10အားလုံး10ခုပေါ့နော်ဒီမှာဆိုရင်အကုန်လုံးသူ့နဲ့သူပတိဖြစ်သွားပါပြီဟုတ်ပြီမာသာဘုတ်ထိုင်ဖို့အတွက်သူရဲ့နက်နေရာလေးတွေအောက်ကနက်နေရာလေးကျွန်တော်ချိန်ပြီးသွားပြီပေါ့နော်ဒါဆိုကျွန်တော်မာသာဘုတ်ကိုနက်ဆွဲဖို့ပဲကျွန်တော်ဒီမှာမာသာဘုတ်မှာပါတဲ့နက်ပေါက်လေးတွေနဲ့အောက်မှာထိုင်ပေါက်လေးတွေအားလုံးကိုချိန်ပြီးသွားပြီဒါဆိုရင်ကျွန်တော်တို့ဒီမှာမာသာဘုတ်ကိုစပြီးတော့နက်နဲ့ဆွဲပါမယ်မဆွဲခင်မှာကျွန်တော်ကာဘာလေးထည့်ဖို့လိုသေးတယ်နော်ကာဘာလေးကာဘာလေးပါသူကဒီအပြင်ဘက်ကထည့်တာမဟုတ်ဘူးအထဲထဲကထည့်တာဖြစ်တဲ့အတွက်မာသာဘုတ်မထိုင်ခင်ကျွန်တော်တို့ဒီဟာလေးကိုအရင်ဆုံးနေရာချနော်နေရာချတဲ့အခါကျတော့ဒီမှာ audio box ကဒီအောက်မှာပဲရှိတယ်နော်အဲတော့ဒီလိုမျိုးဒီကနေဒီလိုမျိုးလာမှာဆိုတော့သင်္ကေတပေါ်လေးဒီ audio ဘောင်လေးတွေဒီအောက်မှာရှိမှာအဲဒီအောက်မှာရှိမှာဆိုကျွန်တော်ကဒီဟာလေးကိုဒီလိုပဲထားမှာပေါ့နော်ပြီးရင်သူကဒီမှာဂုံးလေးတွေရှိအဲ့ဒီဂုံးလေးတွေကအပြင်ဘက်ကနေရမှာနော်အဲဒါကျွန်တော်ဒီမှာထည့်မယ်ဆိုတော့သူကတွင်းနေရပဲထည့်ရမှာတွင်းနေရနေပဲထည့်မယ်သူ့ကိုနည်းလေးလက်လေးနဲ့ဖိချလိုက်မယ်တွင်းနေရနေပြီးတော့
ဟုတ်နော်ဒီအလေကောင်ပြီးတော့ဖျားဘက်ဟုတ်ပြီးနောက်ပေါ်ဘက်ပေါ့နော်အကုန်လုံးဒီဘက်၄ဆန်းဟုတ်ဒါဆိုရင်သူ့ကိုနေရာချပြီးဆိုပြီးဆိုရင်ကျွန်တော်မာသားဖို့ထည့်ကြည့်ပါဟုတ်ပြီနော်ဒါဆိုရင်အလုံးကသူ့ညံသူအထားသူမှန်သွားပြီဒါဆိုကျွန်တော်မာသားဘုတ်ကိုနှက်လေးတွေဆွဲဖို့ပဲလိုတော့တယ်နော်မာသားဘုတ်ကိုနှက်ဆွဲမယ်ဆိုကျွန်တော်ပြန်လှည့်လိုက်မယ်မာသားဘုတ်ပေါ်ဆွဲမဲ့netလေးတွေကကျွန်တော်တို့ဒီ system casing မှာပါတဲ့ net ထည့်ထားတဲ့အထုပ်လေးမှာပေါ့နော်ဆိုတော့ net ကအားလုံး5မျိုးလောက်ပါတော့ပေါ့နော်ဒီကောင်ကတော့အပြင်အဖုံးပုံပိတ်မဲ့ net နော်ပြီးလို့ရှိရင်ဒီကောင်လည်းအပြင်ဖုံးရဲ့ဟိုဘက်ကြောဘက်ပေါ့နော်ကြောဘက်ပိတ်လို့ရတယ်ပြီးလို့ရှိရင်ဒီဘူးကြီးကတ်တွေပါထည့်ရင်သုံးတဲ့ net ဖြစ်တယ်အဲ့ထဲမှာကျွန်တော်တို့ဒီမှာ2မျိုးဒီ2မျိုးပဲဒီတစ်မျိုးက2ရွက်လေးပါတယ်ကျွန်တော်တို့ဒီမှာနော်ဒီမျိုးက2ရွက်လေးပါဒီတစ်မျိုးကတော့ရိုးရိုးပဲအဲ့ဒီ2ခုပေါ့အဲ့ဒီ2ခုတည်းကျွန်တော်ဒီ2ရွက်ပါတဲ့ဒီ2ရွက်ပါတဲ့ကောင်လေးကျွန်တော်ယူပါမယ်နော်ဒါကောင်ဒီကောင်လေးယူပါဆိုတော့အရစ်ချင်းကလည်းမတူပါဘူးအရစ်ကသူကအစိတ်ဖြစ်ပါတယ်သူကအရစ်စိတ်တယ်သူကအရစ်စိတ်အရစ်ကျဲတယ်နော်ဒီကောင်ကဘယ်မှာသုံးတော့လဲဆိုhard disk ထည့်မယ်ပြီးလို့ရှိရင်DVD drive တွေထည့်တဲ့ခါကျသုံးတာနော်ဒီကောင်အရစ်ကျဲတဲ့ကောင်အဲ့ဒီကျမှသုံးမှာဖြစ်ပါတယ်အခုမာသားဘုတ်ထိုင်ဖို့တော့ကဒီ2ရွက်ပါတဲ့အရစ်စိတ်နဲ့ကောင်လေးကိုယူပါမယ်နော်အဲ့တော့တေချာအောင်ကျွန်တော်တို့ကအောက်မှာထိုင်ထားတဲ့netလေးတွေရှိတယ်ဒီကောင်လေးပေါ့နော်ကျွန်တော်ခုနကတော့အောက်မှာမာသားဘုတ်ရဲ့အောက်မှာထိုင်ခဲ့တဲ့ကောင်လေးတွေနော်သူ့ကိုကျွန်တော်ရစ်ကြည့်လို့ရတယ်ရစ်ကြည့်လိုက်ရင်ဟုတ်ပြီနော်ဒါဆိုရင်ရစ်လို့ရတယ်ခုနအကျဲနဲ့ဆိုသူရစ်လို့မရပါဘူးဟုတ်ဒါဆိုရင်ကျွန်တော်တို့ကဒီ net လေးတွေသုံးကျွန်တော် net အားလုံး10လုံးသုံးပါမယ်နော်10ပေါက်ဆိုတော့အဲ့ဒီမှာသုံးတဲ့ခါကျဝက်ဥလဲကအခုလိုမျိုးတန်လိုက်ပါတဲ့ဟာပေါ့နော်တန်လိုက်ပါတဲ့ကသုံးတာပို့ပြီးကောင်းတယ်ဘာဖြစ်လို့လဲဆိုတော့မာသားဘုတ်ထိုင်လေးရစ်မယ်ဆိုတော့ net လေးကိုအခုလိုမျိုးတန်လိုက်လေးနဲ့ကပ်ပြီးတော့မှမာသားဘုတ်မှာသွားဆင်တာပို့ပြီးအဆင်ပြေနော်ဟုတ်ဆက်ဆိုကျွန်တော် net ဆွဲမယ်မာသားဘုတ်နေရကြောက်ချိန်မှာသူကဒီကောင်ကဒီဘက်မှာနောက်ခံကကျွန်တော်ခုနကကာဘာလေးထည့်လိုက်တဲ့အတွက်ဒီဘက်မှာကာဘာလေးထည့်ထားတဲ့အတွက်နည်းနည်းလေးတော့တွန်းပေးရမယ်နော်တွန်းပေးရမယ်အဲ့ဒါမှသူနေရကြမယ်ဒီမှာနည်းနည်းလေးတွန်းပေးရအောင်နော်အရင်ဆုံးတစ်နေရာပေါ့2နေရာပေါ့ကျွန်တော်တို့ဒီလက်လေးကနားလေးထိန်းထားပြီလို့ရှိရင်နော်ဘုတ်လက်ထိပ်မှာနှစ်လေးကိုတိုးထားမယ်ပြီးရင်ကျွန်တော်တို့ဒီကလက်ကနည်းနည်းတွန်းထားပြီးတော့အရင်ဆုံးဒီဘက်ဖြားဒီအလဲလောက်ပေါ့နော်ဒီအလဲလောက်ဆိုပိုအားကောင်းဒီအလဲလောက်ကနေစပြီးထိုင်လိုက်ရစ်တဲ့ခါကျရင်လည်းသူကအရန်တင်းစရာမလိုပေါ့ကျွန်တော်ဒီမှာလက်ကလေးကဖောက်ဝါပဲကင်ပြီးတော့လှည့်သွားမယ်နော်လက်ကဖောက်ဝါပဲကင်ပြီးလှည့်သွားမယ်ပြီးဆိုရင်နည်းနည်းလေးတင်းတင်းလေးဖြစ်သွားပြီဆိုရပြီသူ့တအားကြီးဖိစရာမလိုတအားကြီးကင်ပြီးတော့တင်းကျက်တော့လုပ်စရာမလိုနော်ဟုတ်နောက်တစ်လုံးနော်โอเคဟုတ်ပြီဒီကကြကျွန်တော်ဒီဘက်တောင်းဘက်ကို
ဟိုဘက်ကကာဘာကတင်းနေတာဖြစ်တဲ့နည်းနည်းလေးဒါဒီနှစ်ချက်တော့လက်ကနည်းနည်းလေးကူတွန်းပေးထားတယ်ဒီနှစ်ချက်ပြီးသွားရင်လည်းလက်လွတ်လို့ရတယ်နော်โอเคကျွန်တော်ဝက်လက်သုံးတဲ့ခါမှာတတိထားပါမယ်ဝက်လက်မတော်စားပြုတ်ကြတာကြီးပါဒီပုံမှာပြုတ်ကြရင်အပြည့်စည်းရှိနေတယ်ဟုတ်ပြီဒါဆိုရင်ကျန်တဲ့နဲ့ထပ်သွားမယ်ရန်တင်းအောင်ကျက်ဆရာမလို့အရင်လည်းအပေါ်ကနေ PI နဲ့တွန်းဖိထားဆရာမလို့เนาะအနေတော်လေးပဲသတ်သူရစ်ပြီးဝင်သွားလိမ့်မယ်ကျွန်တော်တို့လက်ကခပ်ပေါက်ပေါက်ပဲလှည့်ပါတင်းရုံဆိုရပါOkay. Now, some of the little like you ten chiba, yada lobby. Don't you imitate about? As we mother time you go now CPU ဝဲထိုင်တော့မယ်ကျွန်တော်တို့အခုနောက်ထပ် CPU ထိုင်မယ် CPU ထိုင်တဲ့အခါမှာအခုရှိနေတဲ့ဒီတုံးလေးနှစ်တုံးဖြုတ်ရမယ်ဘာဖြစ်လို့လဲဆိုတော့သူကကြတော့နောက်ထပ် heatsink ပုံစံတစ်မျိုးရှိတယ်เนาะဒီမှာ chain နဲ့ဆွဲပြီးတော့မှမောင်းလေးချရတဲ့ဟာမျိုးပေါ့เนาะဒီမှာကြတော့အခုကျွန်တော်ဝယ်ထားတဲ့ဒီ Ryzen 5ရဲ့heatsink ကကြတော့ဒီကောင်မလိုပဲနဲ့သူကဒီ net ပေါက်မှာ direct စုပ်ပြီးတော့အထိုင်ချမှာပေါ့เนาะအဲဒီဟာလေးNadia ka AMD Ryzen 5 ပေါ့နော် Ryzen 5 CPU ဖြစ်ပါတယ်အခုကျွန်တော်သူ့ကိုထည့်ဒါသူရဲ့ user guide ပါအခုကျွန်တော်သုံးမှာကြတော့ကျွန်တော်ရည်စင်းရကြတော့ဒါမျိုးမဟုတ်ဘဲနဲ့ဒီလိုအဝိုင်းပုံစံဆိုတော့သူကဟိုဒီမှာပြတယ်ဒီကနှစ်ခုကိုသူကပြန်ပြီးတော့ဖြုတ်ထုတ်ရမယ်เนาะဖြုတ်ထုတ်ပြီးတော့မှဒီကောင်လေးတွေဖြုတ်ထုတ်ပြီးတော့မှထိုင်ရမယ်เนาะဒါလည်း CPU ထိုင်မယ်သူ motherboard အမျိုးအစားတွေလိုက်သူရှင်းပြပေးထားတာပေါ့ဟုတ်ပြီဒါကျွန်တော်ထည့်ကြည့်မယ် Ryzen 5 3400G ဖြစ်ပါတယ်ဒါသူရဲ့ sticker ကျွန်တော်က CPU ကိုင်းတဲ့အခါကျရင်ဒီအောက်မှာရှိတဲ့ပင်လေးတွေပေါ့နော်ဒီပင်လေးတွေဒီရွှေရောင်လေးတွေပင်လေးတွေကသေးပါတယ်သူတို့အကောင်းဆုံးတော့မထိမိအောင်ပေါ့နော်တတိထားပြီးကန်ရမယ်ပြီးလို့ရှိရင်မာကျော်တဲ့ຢာရည်နဲ့မထိမိအောင်ပြုတ်မကြအောင်ထ
to the bin to penly sound on the got and what a Kusabiro kind to have me. Of Tazoin, Jinzo, Generua. Takatuye, he's in CPU cola, bona. Tuma di miana biang lima jono silicon pare, bono datu takare pavisa. Na jono luar dia tija webi tong siam lu. Aku tuma pala de ataya ane to nane ni tong neti tong lu ya de. Adi nabai jaya na jono lu ate webi lo le lu ya bono silicon. Aku dah ada tong lu ya ni fitur di ma. Jadi ma. Apa na? Silicon. CPU silicon box. Ta ba to kunyi pe da le so ro to CPU ye job in ne po. Di kaung ne CPU ye di be myen ne pyin ne di kaung ne ya thi twai ne bo twat. Thi twai ma to CPU ye apu ko da heatsink ya sauk yu me. Heatsink ma win twa de apu ko ma da ka pan nga ne ee pe pi do apu chin short cha pi me. Adi sanit twat. Da jaung to CPU ne heatsink ne Can nebo to T2 nebo to Tisa nebo to Kunibirava. With us in general, the CPU sat table to Jensimame. It's an the Naku of Shoto, not the delivery of Shotome. The Itabi Kaima will let you. Your CPU, Sabi or table to send them about as a yellow Timona, CPU table to the Mauli. The Mauli, then a pitch ame, PBA, a Bimba Nelly soil. Or not too much telegy, be now the land challenge. Taga CPU, Temas the silly low by Biamano, Timas. The Alila and Atema, Miania, little Jamulia, to the Gondi, CPU Mabade, Pen Lidine, Oga Tine, the Pesa Pivote. Don't be a Peter, be a monkey by now, but CPU Temas of the Gondo, you know, now good land happy. Very much again. Mounty Gazarane, Tema Luciana Lidio Mia. As a CPU Tema Hola. Using Arima generally CPU down lady box, CPU down lady ma below bones and the later on below bones and net ham as Rima. Timala to show you only a piata down the Cooper. No, Janet down or 3 gun bones and Lubiolia. Janet only there, Divamale, Trigan, Divamale Trigan, P. Divamale Trigan. Timajaro, Stu Yamboli, Piro, she only led to a party. Aralio, Jody Madabo, ye, CPU tiny Malay in time, eh? Gigi Lay. The Tambo, not the Mazinda. Tambo and lead only, Pianity. Lead on such a lip pianity. No?
ဒီညာလေးပါဒါဆိုရင်ခုန CPU ရဲ့တောင်းစတူယန်ပုံစံလေးနဲ့အဲ့ဒီတောင်းလေးနဲ့ကိုကျွန်တော်ကွက်တီချပေးရမယ်ဒါဆိုရင်ဒီမှာစတူယန်ပုံဒီတောင်းနော်ဒီတောင်းကဒီနေရာမှာနေရမှာပါဟုတ်ပြီဒါဆိုရင်ကျွန်တော်တို့ကထည့်ကြည့်မယ်ဒီပင်လေးတွေကိုလက်နဲ့မထီအောင်ပေါ့နော်ဒီဆိုင်ပင်လေးတွေကသေးသေးလေးလက်နဲ့မထီအောင်မဟုတ်မာကျော်တဲ့ຢာတကူနဲ့မထီမိအောင်ပေါ့နော်ဟုတ်ပြီဒါဆိုရင်ဒီဟာက4000စတူယန်ပုံနော်စတူယန်ပုံ4000နဲ့ကျွန်တော်တို့ထည့်မယ်စတူယန်ပုံ4000နဲ့ဒီကအထိုင်မှာရှိတဲ့ဒီ4000လေးနဲ့တော့ဖိစရာမလိုလှုပ်စရာမလိုနော်လှုပ်လည်းမလှုပ်အောင်ဒီလိုလည်းမလှုပ်အောင်ဒီလိုလည်းတအားဖိမချအောင်တင်အောင်လေးပဲတင်လိုက်ပါမောင်းတော့နောက်ထိစမ်းထားပေးလိုက်ဟုတ်ပြီနော်ကြာသွားပြီဆိုလို့ရှိရင်ရပြီကြာသွားပြီဆိုလို့ရှိရင်ရပြီပြီးတော့လည်းမောင်းကိုပြန်ချမယ်ဒီမှာလည်းထင်လေးတွေနဲ့နော်မြင်နေရတယ်ဒီမှာချမယ်ပြီးရင်လွတ်လိုက်မယ်နော်ဒါဆိုရပါပြီဒါဆိုရင်ကျွန်တော်တို့ဒီမှာမောင်းလေးကိုပြန်ပြီးတော့ဖိမယ်ပြီးရင်အောက်ကိုဒီတစ်လေးနဲ့တွန်းပြီးတော့ဖိချပေးမယ်တွန်းဘက်ကိုနည်းနည်းလေးကပ်ပေးလိုက်အောင်ဒါဆိုရပါဟုတ်ပြီနော်ဒါဆိုရင်ကျွန်တော်ဒီမှာပန်ကာထိုင်ဖို့ပဲလိုတော့တယ်ဒီပန်ကာထိုင်ပါမယ်ကျွန်တော်ဒီမှာ CPU ပန်ကာထိုင်တော့မယ်ဆိုတော့netဆွဲဖို့နေရာကဒီပေါက်ပေါ့နော်သို့ဆိုလည်းခုနကကျွန်တော်တို့ဒီအတုံးလေးတွေအားလုံးဖြုတ်လိုက်တဲ့အချိန်မှာသူကအောက်မှာအမာခံလေးတစ်ခုရှိတယ်အဲ့ဒါလေးကပြုတ်ကျသွားပြီပေါ့နော်အဲ့ဒီပြုတ်ကျသွားတာလေးကိုကျွန်တော်တို့ကပြန်ပြီးတော့ကတ်ပေးရမှာပေါ့ဒီဟာလေးနော်ဒီကောင်လေးကအောက်ဘက်မှာလွတ်သွားတယ်သူ့မှာnetဆွဲတာမရှိတော့ကျွန်တော်အဲ့ဒါဆိုရင်ဒီကောင်လေးကိုအောက်ကနေလက်နဲ့ထိန်းထားပြီးတော့ထိန်းထားမှာပြီးတော့မှပန်ကာ net တစ်လုံးကိုပြန်ပြီးတော့ဆွဲမှာပေါ့နော်ဒီလိုလေးရမယ်ဆိုတော့အောက်မှာနည်းနည်းလေးထူတဲ့ဟာလေးတစ်ခုခံထားရင်လည်းရပါတယ်ခုမှဖော်လုံးလေးတွေဖြစ်ဖြစ်ပေါ့နော်တစ်ခုခုပေါ့ကျွန်တော်ဟုတ်ပြီဒါဆိုရင်သူကောင်းလေးတွေကိုမြင်နေရနော်သူကောင်းလေးမြင်နေရဆိုကျွန်တော်ပန်ကဆွဲလို့ရပြီဒီဘက်မှာနက်ပေါက်နှစ်ခုကိုအရင်ဆုံးတက်အောင်ချိန်ပြီးတော့ချလိုက်မယ်ဟုတ်ပြီနော်နှစ်ပေါက်တက်ပြီဆိုကျွန်တော်တို့ကဒီကောင်ကိုရှစ်ပြီးတော့အရင်ဆွဲလိုက်မယ်နည်းနည်းလေးအောက်ကအပြားနဲ့လွတ်နေတယ်လို့ထင်ကျွန်တော်ကအဲ့ကောင်ကိုနောက်ကနေလက်လေးကူပြီးတော့ပေါ့နော်လက်လေးကူပြီးတော့တွန်းထားပေးမယ်ဟုတ်ပြီဒါဆိုရင်ဒီလေးခုစလုံးကိုအရင်ဆုံးကျွန်တော်တစ်ပြိုင်နဲ့ဒါတင်းတဲ့အခါမှာပန်ကာတင်းတဲ့အခါမှာတစ်ဖက်တည်းကိုအကုန်မတင်ရဘူးပေါ့နော်တစ်ဖက်တည်းကိုအကုန်မတင်ရဘူးဒီဘက်တောင်းပြီးလို့ရှိရင်ဒီဘက်တောင်းပေါ့နော်နှစ်တောင်းပေါ့ဟုတ်ပြီပြီးဒီဘက်တောင်းသူအတွင်းမှာ supply လေးတွေပါတဲ့အတွက်ဒီကအတန်ကြီးရပါတော့ဟုတ်ပြီပြီးတော့မှဒီဘက်တောင်းပေါ့နော်လေးလုံးရှိရတဲ့တစ်လုံးနဲ့ကိုကျွန်တော်အသေးကျက်မဖြစ်ပဲနဲ့တစ်လုံးချင်းမျှပြီးတော့ကျွန်တော်ကျက်မယ်နောက်ပြီးဒီဘက်ကျဘက်တစ်ချက်ဒီဘက်တစ်ချက်အဲ့ဒီနေတိုင်းပဲလေးလုံးလုံးတင်းတင်းလေးဖြစ်အောင်ကျွန်တော်ကကြက်သွားပါမယ်ဟောနည်းနည်းလှည့်သွားရင်ကျွန်တော်ဆုံးသွားတဲ့အခါမှာသူကလှည့်လို့မရတော့ဘူးเนาะတင်းသွားပြီဆိုကျွန်တော်အဲ့ရက်ကမယ်ဒီဘက်လေးတန်းနည်းနည်းချင်းလိုက်ပြီးတော့တင်းသွားမယ်ရသလားဘောเนาะတင်းလို့ရနေသေးကျွန်တော်တင်းနေမယ်
နောက်ဆုံးပြီးမှသူကလုံးဝမာသွားတဲ့အချိန်တွေရောက်သွားပြီဆိုတော့ကျွန်တော်ဆက်မလဲတော့နဲ့เนาะဒါသူ့မှာအောက်မှာသူကုံသွားပြီဆိုသူကပေးမလဲတော့ဟုတ်ပြီဒါဆိုဒီကောင်ကုံသွားပြီဒါလည်းကုံသွားပြီเนาะကျွန်တော်ဆက်လှည့်လို့မရတော့ဘူးအဲဆက်လှည့်လို့မရတာယူကျွန်တော်အားနဲ့အတင်းဆွဲလှည့်စရာမလိုเนาะသူမှာဟုတ်ပြီဒါလည်းကုံသွားပြီဒါဆိုဒီဘက်မှာ၄ဘက်စလုံးပေါ့เนาะဘယ်ဘက်မှာကျွန်တော်လှည့်လို့မရတော့ဘူးလှည့်မြင်တော့ဒါဆိုသူကအကုန်လုံးအောက်မှာ CPU နဲ့လည်းသူကြီးစင်းနဲ့လည်းကတ်သွားပြီဆိုတဲ့သဘောပေါ့เนาะဟုတ်ဒါဆိုရင်ဒါကျွန်တော်တို့ CPU ကိုလာပေါ့เนาะထိုင်တာပြီးသွားပါပြီအခုတော့ကျွန်တော်တို့ run ထည့်ပါမယ်HyperX 16GB ပါ frequency က3200ပေါ့နော်ဒီမှာ frequency 16K ချင်းတူတော့လဲ frequency 2400နဲ့3200ဆိုရင်ရေပုံအပြင်3200ပို့ပြီးတော့အားကောင်းတယ်လို့ပြောကြပါတယ်ဒါဆိုကျွန်တော်ကဒီမှာ run ထည့်ပါမယ်ကျွန်တော် 16K တကက်ပဲဝယ်ထားတာပါဒီမှာသားဘုတ်ကအားလုံး4 slot ပါတယ် slot 4ခုပါတယ် 16K 4ကက်ဆိုင်မယ်သူက 64K တီပန်ဖိုးတာဖြစ်တဲ့အတွက် 16K 4ကက်တီစိုက်လို့ရပါတယ်เนาะအဲ့တော့တော့ run တကက်ထဲစိုက်မယ်ဆိုလို့ရှိရင်သူက slot က run တကက်ထဲအရှေ့ဘက်မှာလည်းကျွန်တော်ရှင်းပြခဲ့ပါတယ် run တကက်ထဲစိုက်မယ်ဆိုသူက slot က A2 A2 slot A2 ကိုပဲစိုက်ရမှာပေါ့เนาะဒုတိယမြောက် slot ပေါ့ A1 A2 B1 B2 ပေါ့เนาะဒီနေရာလေးမှာလည်းစာလေးတွေသူရေးထားပါတယ်တေးသေးလေးတွေပေါ့နော်လှမ်းကြည့်ရင်တော့မြင်ရဒီနေရာလေးမှာဒီဘက်ဆုံးက DDR4 A1 ဆိုရေးထားတယ်နောက်တစ်ခုက DDR4 A2 ဆိုရေးထားတယ်ပေါ့နော်ဒုတိယမြောက်စလုံးကိုစိုက်မယ်ဒါကအသုံးပြုပုံ user menu ပါဟုတ်ပြီသူက DDR4 slot ဖြစ်တဲ့အတွက်ဒီမှာကျွန်တော်တို့ကမထည့်ခင်မှာချိန်ကြည့်မယ်ဒီအထစ်လေးနဲ့အထစ်လေးနှစ်ခုပေါ့slot ရဲ့အထစ်လေးနဲ့ဒီအောက်မှာရှိနေတဲ့အထစ်နေရာလေးနဲ့เนาะဒါဆိုလွယ်နေပြီဒါဆိုကျွန်တော်ပတ်မနေပေါ့နော်ဒီလိုမျိုးပြန်ပြီးတော့ချိန်ရမယ်ဒါဆိုရင်တော့ကြိုက်သွားပြီဒါဆိုဒီဘက်ချမ်းမှရင်စတယ်ဒီဘက်မှာမောင်းမပါဘူးเนาะဒီဘက်မှာမောင်းပါတယ်အရင်တော့ DDR4 တွေဆိုရင် DDR3 ဆိုရင်တော့နှစ်ဖက်စလုံးမောင်းပါတယ်ဒီမှာ DDR4 ကကျတော့ပုံစံပြောင်းသွားတယ်ဒီဘက်မောင်းတစ်ခုပဲပါတယ်မောင်းကိုရင်ဖွင့်မယ်မောင်းဖွင့်ပြီးကျွန်တော်တို့ကဒီဘက်အချမ်းကိုအရင်စားပြီးတော့ထည့်ပါမယ်ပြီးလို့ရှိရင်တဲ့ပဲထည့်လိုက်မယ်ဒီဘက်ကိုအရင်စချမယ်ဒီဘက်ချမ်းကိုအရင်စချမယ်เนาะဟုတ်ပြီဒီဘက်ချမ်းစချပြီးပြီဆိုတော့မှဒီဘက်ချမ်းကိုကျွန်တော်ထပ်ပြီးတော့အပေါ်ကနေဖိချမယ်နော်တမ်းမြည်တဲ့အချိန်ဆိုလို့ရှိရင်တော့ဒီဘက်ကမောက်ကလေးလေးကိုချပေးလိုက်မယ်ဟုတ်ပြီဒါဆိုရင်ကလစ်ကမောင်းချပြီးတာနဲ့ဒီမှာကလစ်လေးခုစလုံးတဒန်းနဲ့ဖြစ်နေရမယ်နော်တဒန်းနဲ့ဖြစ်နေပြီဆိုလို့ရှိရင်ကျွန်တော်တို့ဒါဆိုရင်ဒီဟာဒီမောင်းချတာကတေချာတယ်လို့ပြောလို့ရတယ်နော်ဒီချာလေးတစ်ခုလေးခုလုံးတဒန်းနဲ့ဖြစ်သွားပြီဟုတ်ပြီနော်ဒါဆိုရင်ဒါလမ်းစိုက်တာပါပြီးကျွန်တော်တို့ SSD စိုက်ပါမယ် SSD ကတော့ကျွန်တော်တို့solid state drive မဟုတ်ဘဲနဲ့ကျွန်တော်ဒီပုံစံမျိုးဝယ်ထားပါတယ်သူကတော့ M.2 ပေါ့နော် M.2 SSD လို့ခေါ်ပါတယ်ဒီ M.2 SSD သူ့ USR လေးရသေးလေးပါဒီကောင်လေးကပို့ပြီးတော့မြန်တယ်လို့ပြောတယ်သူကသူ့ရဲ့ read ဖတ်နိုင်တဲ့အားက1700 MB/s ပေါ့နော်တစ်စက္ကန့်မှာ1900 MB ထိဖတ်နိုင်တယ်ဆိုတဲ့သဘောပါဒီဘက်မှာကျတော့ 250GB ပေါ့နော်အဲ့ဒါဒီကျွန်တော်ကထည့်ပါမယ်ပမာဏကဒါလေးပါပဲ
ဒီဟာသုံးမယ်ဆိုရင်ကျွန်တော်တို့ရွေးချယ်ထားတဲ့ motherboard ကဒီ M.2 SSD ကိုပံ့ပိုးတဲ့လက်ခံတဲ့motherboard မျိုးဖြစ်ရပါမယ်။နောက်တကယ်လို့ဒါမျိုးသုံးကျင်နေဆိုရင်တော့ကျွန်တော် motherboard ရွေးချယ်တဲ့အခါမှာစဉ်းစားရမယ်နော်။ဒီကောင်လက်ခံတဲ့ motherboard မျိုးဆိုရင်ဒါကျွန်တော်ဒီကောင်သုံးလို့ရမှာမဟုတ်ရင်တော့သုံးရမှာပေါ့။ဒီမှာတော့သူ့အတွက်အဆင်သင့်ပါတယ်။နောက်ဆိုပါနေဗီဇာဖြစ်တော့ကျွန်တော်ဒီကောင်သုံးမယ်။ပြီးဒီဘက်မှာသူက net လေးဆွဲရပါမယ်။ဒီနေရာလေးအတွက်သူ net ဆွဲရမယ်။အဲ့ဒီတော့လေ motherboard မှာသူကထည့်ပေးထားပါတယ်။ဒီ net လေးပေါ့နော်ဒီကတေးသေးလေးဒါလေးနဲ့သူ့ကိုဒီကောင်လေးနဲ့ကျွန်တော်ကဒီမှာဆွဲပေးရမယ်ဒီဟာလေးကိုထိုးတဲ့အခါကျရင်သူက30 ဒီဂရီပေါ့ခမန်းကြီးနည်းနည်းလေးထောင်ပြီးထိုးအောင်ပေါ့နော်နည်းနည်းလေးထောင်ပြီးထိုးပေးရမယ်သူထောင်ပြီးထိုးပြီးတော့မှကျွန်တော်တို့ဒီကနေနည်းနည်းလေးပြန်ဖိချမှာပေါ့နော်အဲ့တော့ဒီမှာထည့်ပါမယ်ဟုတ်ပြီဒီနေရာလေးတိုင်းထည့်မယ်ဟုတ်ဒါဆိုဝင်သွားပြီဒါဆိုသူကဒီကထောင်ရက်နေတာပဲနော်ထောင်ရက်နေတာတိုင်းရှိနေတယ်အဲ့ဒါမှကျွန်တော်ဒီမှာဖိချမယ်နော်ဖိချပြီးတော့မှသူ့ကိုစကူလေးနဲ့စုပ်မှာပေါ့နော်ဒီနေရာလေးမှာစကူလေးနဲ့ဖမ်းပြီးတော့စုပ်မယ်နော်စကူသေးလေးနဲ့ဖမ်းစုပ်မှာပါဟုတ်ပြီဒါဆိုပြန်ထောင်းလာပြီနော်သူကဒီမှာဟုတ်ပြီဒါဆိုလို့ရှိရင်စကူmotherboardဝယ်တော့ပါလာတဲ့စကူပါဟုတ်ပြီဒါလေးဒီကောင်လေးနဲ့ကျွန်တော်တို့ထိန်းပေးမယ်သူဒီမှာစကူဒရိုက်ဘာဘောနော်ဝက်လေကတန်လိုက်မပါတဲ့အတွက်ကျွန်တော်ဒီမှာတန်လိုက်တုံးလေးခဏကတ်ထားတာဒီမှာသူ့ကိုထည့်လိုက်ပါနော်ပြီးရင်ဒီ M.2 SSD လေးကိုဒီကနေဖိချလိုက်မယ်ဟုတ်ပြီဒါဆိုဒီမှာနှက်ပေါက်လေးမြင်ရပြီအဲ့နှက်ပေါက်လေးမှာဒီနှက်ကလေးကိုစုပ်ပြီးတော့ထည့်မယ်ရပြီเนาะတင်းအောင်ဆိုရပါပြီသူကဒါဆိုရင်ဒီမှာကျွန်တော်တို့စိုက်ပြီးသွားပြီအဲ့တော့ဒီအရင်တော့ကဒီ hard disk တွေနေရာမှာပေါ့เนาะသူက hard disk တွေနေရာမှာအခုအရင်တော့ဒီ hard disk တွေကျွန်တော်သုံးကြတယ် hard disk တွေမှာpower ကြိုးနဲ့ဒီက data ကြိုးတွေထိုးပြီးသုံးအောင်နော်အရွယ်စားအဖြစ်လည်းကြီးတယ်အဲ့ဒီနောက်မှာကျတော့တခါ solid state drive လို့ခေါ်တဲ့SSD လေးတွေထပ်ပေါ်လာတယ် SSD ကတော့နှစ်လက်ဘက်ကဒီလိုအနံ့နှစ်လက်မခွဲဒီအခုမြင်နေရတဲ့အဖြူရောင်လောက်ပဲရှိတာပေါ့နော်အဲ့ဒီကလောက်ပဲရှိတယ်သူ့မှာလည်းဒီပုံးမှာလည်းသူကအဲ့ဒီ SSD ထားဖို့အတွက်ဒီမှာနေရာလေးတွေပေးထားတယ်နော်ဒီအတွင်းအောက်ဘက်မှာသူကချိန်ရမှာပါအောက်ဘက်မှာချိန်ရတယ်ဟုတ်ပြီဆိုတော့ဒီမှာဒီလိုမျိုး M.2 ကိုသုံးကျင်နေဆိုရင်တော့ M.2 SSD ကိုသုံးကျင်နေဆိုရင်တော့ M.2 SSD ကိုပံ့ပိုးတဲ့ motherboard ဝယ်ရမယ်။အဲဒီမှာဆိုရင်ကျွန်တော် motherboard မှာဆိုရင်ဒီကောင်ပံ့ပိုးတဲ့ slot တစ်ခုပါတယ်။နောက်တစ်ခါသူ့မှာလည်းနောက်ထပ်တစ်ခုပါတယ်အားလုံးနှစ်ခုပါတယ်ပေါ့နော်။ဒီမှာ net type အားလုံးနှစ်ခုစိုက်လို့ရတယ်။ဆိုတော့ဒီကောင်ကကျွန်တော်250 GB ပါ Windows အတွက်ပဲသုံးမှာပြီ။ data ကတော့သီးခြား hard disk နဲ့ကျွန်တော်ချိန်ပြီးတော့သုံးမှာပါ။ဟုတ်ပြီဒါဆိုရင် CPU program နဲ့ဒီ Windows နေဖို့အတွက် SSD ပါပြီဆိုတော့ဒါကျွန်တော် CPU ကိုကျွန်တော် motherboard ကိုအကုန်လုံးဝါယာကြိုးတွေချိန်ပါမယ်ဝါယာကြိုးချိန်ပြင်သုံးလို့ရပြီเนาะ VGA ကတ်မစိုက်တော့ပါဘူးကျွန်တော်ဒီ CPU ရဲ့ VGA ကိုသုံးကြည့်ချင်လို့ပါ VGA ကတ်မစိုက်တော့ဘူး VGA ကတ်စိုက်ချင်တော့ဒီ slot မှာစိုက်ရမယ်เนาะဒီကတစ်ချက်ဖွင့်ပြီးသားဆိုဒီမှာတစ်ချက်ဖွင့်ဒီ slot ကိုစိုက်ပြီးတော့ဒီတစ်လေးကိုကျွန်တော်တို့ကရှေ့ကိုတိုးပေးလိုက်အောင်မယ်เนาะဒီနည်းနည်းလေးအောက်ကိုချပေးလိုက်မှန်နော်ဒီအောက်ဒါဆိုတစ်ဖြုတ်တာအောက်ကိုဖိလိုက်တစ်ဖြုတ်တာအပေါ်ပြန်တင်တစ်ပြန်ပြီးတော့ကုတ်ထားတာပေါ့နော်ဟုတ်ပြီဒါကျွန်တော်ဒီမှာ hard disk ထည့်မယ် hard disk ထည့်ဖို့စလုံးလေးတွေပါတယ်ဒီမှာ hard disk ထည့်ပြီးတော့ hard disk ကြိုးနဲ့အတွင်းထဲမှာချိတ်တယ်နော်ဆိုတော့သူကကျွန်တော်တို့ဒီ SATA ကောင်းဒီမှာပဲဆိုတော့သူ့မှာကဒီမှာအထစ်လေးတွေရှိတယ်ဒီအကွေးလေးရှိတယ်ဒီမှာအကွေးလေးရှိတယ်ကျွန်တော်ဒီမှာလဲသူ့ထည့်ရမယ့် SATA ကောင်းမှလဲကျွန်တော်ဒီမှာအကွေးလေးရှိတယ်နော်အဲ့ဒါလေးကိုသူနဲ့ကွက်တိကြအောင်ထိုးထည့်လိုက်ပြီးလို့ရှိရင်ဒီဘက်မှာကျတော့ကျွန်တော် SATA ကြိုးပေါ့နော်
The Gawa Nepal, the Paga Cow, the Paga Pian, Bebago, Dua, the Gawa Madabusi Duale, the Gawa General Madabusi Duale, the Pega well let on Donia. The Madabo time for Mamuti video, the Cow Domla, a Pian Domla, so piano. As a Maga. Because the Pian I mean, to let him out college, any college. People do want to Kalilia at Tami Yag. Oh, P. Generalima Teme. Generalima Joche Vido solution. Joche Vido solution, Generalima. Had to go to ye the soccer leader of Tem. The Terra Dima. Telly Shibare Yalimana, the Telly Shi, the Malashi, Telly, Napazalon Shi, the better pair, below the better pair. Napazalon Shi, Ada Joa, the Mahate Malaja, Naswabo Policy. No, Naswabo Policy, Dima Pongamubo. Tigawa, Naswabo, Timaga, Teleguna, Telina, who are the Madas winning, Tigala. Napazalogia, the Tapago in Tabia. Tapago in Telame, Napao Neguna, Teline, John Tabi man. Cado is a Divamajaro. Probably Pialina, Najarima, Nanelli Calamidoma. So the peach up, no? Shiva. No, you want to be no fair. Doesn't yard. Doesn't the Maga the Namasway Layan with Dimatache. A colon leisure to find a bit of your Naswayam or not sweating, Swellia Yodima, Madabo Matepi, Gunaga, Genebo. Tina County, no, Talin, Nayoma Pau, a Yagale to a Jere, Eddie County Najaro, Swellia Edimawe, Tabio. Be like Obina doesn't be an Ajorima to them. Yeah, you know, that's a dima to power when a jury at the normal machine. Shibama shows him Shido. And your normal janime. The Dida Joe was a mother Matuachi, I'm a good simply Bogani, totally, no? Being Jerima. Amina, Dinyama Sadaba. Satadri Papa, not Satadri or Ribamas, General Simas, along the leap of power, leap of no? Nearly. Animal leap of no? The leap of the chamber, who the Akauli Tomla, Pianli Tomla, the general Madabo, time of Mamuti, Sena Biamo. General the enemy, tailor to the account as a boss in Bida. Vijama, Telame, India, Kong Kago Vidima, Tulem. Papa to Yana. Glitcha, so yeah, doesn't a hearty chataway. City right chain to do better over City Rigo, Kuna Hati, loaded need time. It's not Dima, again City right. How not the how never to a lad had a lower Dima, Jotume, Naga, the Jolibo. To Joa let him have to Wama. Now, to tell in a do, John to me.
သူ့ထလေးနဲ့သူကြောက်အောင်ထိုးမှာပေါ့ပြီးလို့ရှိရင်စာတာကျိုးလည်းအဲ့တိုင်းပဲစောစောလိုပဲစာတာကျိုးချောင်းထိုးမှာစာတာကျိုးချောင်းထိုးမှာသူကတော့စီဒီရိုက်တွေကတော့အများဆုံးအပေါ်ဘက်မှာပုံရဲ့အပေါ်ဘက်မှာရှိတာဖြစ်တဲ့အတွက်သူကကျွန်တော်တို့ဒီမှာကျိုးကတချို့ကျိုးဆိုရှည်တာလေးတွေလည်းရှိတာပေါ့နော်အတူရှိရတာကိုစင်ပြေမဲ့ site ကိုဝယ်လို့ရပါတယ်ဒီမှာထိုးမယ်ဟုတ်ပြီနော်ထိုးပြီးတော့မှအတွင်းထဲမှာသွားထည့်မှာလောလောဆယ်ကဒါထိုးတဲ့နည်းကိုပြတာပါအဲကျွန်တော်ကအတွင်းထဲမှာအရင်ဆုံးသွားဆင်ကြည့်ရအောင်ဟုတ်ပြီကျွန်တော် CD drive ကပုံးရဲ့ဒီအကန့်မှာရှိတာပေါ့နော်ဒီနေရာမှာဒီကတော့ case နေပုံးနေမှာတော့အမျိုးမျိုးရှိတယ်တချို့က CD drive နှလုံးထည့်လို့ရတာသုံးလုံးထည့်လို့ရတာအကန့်နေပေါ့နော်ဒီရှင်းမျက်နှာစာမှာပါတယ်အကန့်ဒီမှာတော့ကျွန်တော်တကန့်ရှိတဲ့ဟာပဲဝယ်ထားတာတချို့ကဆိုဒီ CD drive တက်လည်းမပါတဲ့ဟာတွေလည်းရှိပါတယ်နော်ဒါကကို CD drive ဘယ်နှလုံးထည့်မလဲဆိုတော့ရွေးချယ်မယ်ဆိုလို့ရှိရင်ကျွန်တော်ပုံးပေါ်မှာလည်း multi စဉ်းစားဖို့လို့ဆိုလို့မာသားဘုတ်မှာလည်းခုန SATA 3 ပေါက်ဘယ်နှပေါက်ပါတယ်လဲဆိုတာတွေလည်းကျွန်တော်ကအဲ့ဒါအကုန်လုံးတွဲဖက်စဉ်းစားမှာပေါ့နော်ဒီမှာဆိုရင်တော့၄ပေါက်ပဲပါတာဖြစ်တဲ့အတွက် hard disk နှလုံးသုံးမယ်ဆိုရင် CD drive ဒီနှလုံးပဲရတော့မယ်အဲ့ဒီအကြောင်းတချို့ကဆို6လုံးပါတာရှိတယ်နော်ဟုတ်ပြီဒါဆိုရင်ကျွန်တော်တို့ကဒီမှာရှယ်မျက်နှာစာကိုဖွင့်မယ်အတွင်းထဲမှာသူကကလစ်လေးရှိပါတယ်ဒီထဲမှာကလစ်လေးကိုဖြည့်ပြီးကျွန်တော်တို့ကဆွဲထုတ်လိုက်ပါနော်ဒါဆိုရင်ဒါ CD drive ထည့်ဖို့အတွက်နေရာရတယ်နော်ရတယ်ဒီကနေစထုတ်ထည့်လိုက်ရတယ်ဟုတ်ပြီနော်ဒါဆိုရင်ဒီမှာCD drive ထည့်ပြီးသွားပြီပြီးတော့မှကျွန်တော်အတွင်းထဲမှာနဲ့ရစ်မယ်ဒီနေရာမှာနှလုံးထည့်လို့ရတယ်ကျွန်တော်စောစောမာသားဘုတ်မှာချိတ်တဲ့အမျိုးအစားပဲရမယ်ဟုတ်ပြီနော်ဒါဆိုရင်သူရင်းနဲ့သူကြိုက်တယ်ဆိုချောရှိလို့ပဲဒီမှာတစ်လုံးစုပ်မယ်ပြီးလို့ရှိရင်ကြောဘက်မှာလည်းတစ်လုံးစုပ်ပြီးပြီးတော့ကျွန်တော်ဝါယာကြိုးကနာကနောက်ဘက်ကနေထိုးထည့်လာမယ်ဟုတ်ကြဆိုရင်ဒီကောင်းကိုကျွန်တော်ဒီ CD drive မှာပဲချိန်ရအောင်နော်ဒီဘောကအထစ်လေးကြီးရဲ့အထစ်လေးတွေနဲ့ကြိုက်အောင်သူကလည်းအထစ်နဲ့မတည့်ရင်လည်းထိုးလို့မရဘူးပေါ့နော်အထစ်လေးနဲ့ကြိုက်အောင်ထည့်ရပြီပြီးရင်စာတာကျိုးထိုးမယ်စာတာကျိုးဟုတ်ပြီပြီးရင်ကျွန်တော်မာသားဘုတ်မှာချိန်မယ်ခုနကနေရပါเนาะကျိုးရှုပ်တယ်ဆိုကျွန်တော်ဟိုးနောက်ထပ်ကိုတွင်ပြီးတော့မှအောက်ဘက်ကနေပြန်သွင်းလာလို့ရတယ်ဒီဘက်မှာကျိုးတွေမရှုပ်အောင်ကျိုးမိတယ်ဆိုရင်ပေါ့နော်ဒါဆိုရင်ကျိုးတွေအထဲထဲမှာမရှုပ်တော့ကြောဘက်ကျမှပြီးတော့မှကျွန်တော်တို့ plastic ဟိုဟာလေးနဲ့ပြီးလို့ရှိရင်ကျွန်တော်ဒီမှာထိုးပြီးဒီမှာဆိုလို့ရှိရင်ကောင်းတာကခုနလိုခေါင်းအကောက်လေးဆိုပိုကောင်းတာပေါ့နော်ဒီနေရာမှာခေါင်းကောက်အခုခေါင်းအဖြောင်းဖြစ်တဲ့အတွက်ဒီကျိုးခွေဖို့အတွက်နည်းနည်းအခက်အခဲရှိရတယ်ဒါဆိုရင် CD drive ထည့်ပြီးသွားပြီ hard disk လည်းချိန်ပြီးသွားပြီကျွန်တော်တို့ဒီမှာ VGA ကပ်ပဲစိုက်ဖို့လိုတော့အဲ့တော့ VGA ကကျွန်တော်မစိုက်တော့ဘူး VGA ကကျွန်တော်လိုအပ်မှနောက်မှစိုက်မယ် CPU မှာပါတဲ့ VGA ပံ့ပိုးမှုကိုတော့သိကျင်တဲ့အတွက်ဒီ CPU ရဲ့ VGA ကိုပဲကျွန်တော်အရင်ဆုံးသုံးကြည့်မှာဖြစ်ပါတယ်မာသားဘုတ်ကိုကျွန်တော်တို့ဝါဂျိုးဆင်ပါမယ်ဆိုတော့ဝါဂျိုးအရင်ဆုံးကျွန်တော်တို့ဒီမှာပုံးမှာပါတဲ့နော်ဒီ LED
USB ကောင်းနေတော့ပေါ့နော်ပုံမှန်ပါတယ်ဒီ USB audio ပေါက်တွေအတွက်ကိုအရင်ဆုံးစဆင်မယ် power cloud တွေနောက်ချက်ပြမီတွေအဲ့ဒီအတွက်ကိုစဆင်မယ်အဲ့ဒီထွက်လာတော့နောက်ကျောဘက်ကနေပတ်ပြီးတော့ထွက်လာပြီးတော့ကျွန်တော်ဒီမှာဒီကနေအောက်ဘက်ကနေဝင်လာတာပေါ့နော်ဒီမှာစပြီးကျွန်တော်ထုတ်ပြီးရဒီထုတ်တာတော့ကိုယ့်အကူအဆင်ပြေတဲ့နေရာထုတ်လို့ရတယ်ထုတ်ဖို့အပေါက်တွေကအများကြီးပေးထားတယ်နော်အဲ့တော့ကျွန်တော်ဒီမှာဘာတွေပါလဲဆိုတော့ဒီမှာကျွန်တော် HD audio ကြိုးပါမယ်နော် audio ကြိုးအတွက်ဒီမှာထည့်ရမယ့်ပင်နေရာကဒီနေရာဖြစ်ပါတယ်သူကပင်လေးတွေမှာလည်းဟထားတဲ့နေရာလေးတွေပါတယ်သူကဒီဟထားတဲ့နေရာလေးဒီမှာဆိုရင်တစ်ချောင်းလွတ်နေတယ်နော်မှားစရာတော့မရှိဘူးဆိုတော့ကျွန်တော်တို့ကကြည့်ရမယ်မရမကအတင်းထွေးနေပင်လေးတွေကောက်သွားနိုင်တယ်အဲဒီနေရာမှာထည့်မယ်ဒီမှာလည်းပင်ကကျွန်တော်ဒီမှာပင်လေးကဒီမှာဆိုတစ်ချောင်းလွတ်ထားတယ်နော်ဒီနေရာမှာဆိုတစ်ချောင်းလွတ်ထားတယ်ဒီနေရာတစ်ချောင်းလွတ်ထားတဲ့အတွက်အဲ့ဒီနေရာကိုကျွန်တော်ထိုးမယ်နော်ဒီစာရန်အတွင်းဘက်နေရာမှာနော်ဒီအောင်ကြည့်ပေါ့ဒီလွတ်ထားတဲ့နေရာလေးကိုကျွန်တော်ကြည့်ရအောင်ဒီလွတ်ထားတဲ့နေရာလေးနဲ့အောက်ကပင်ကလွတ်နေတဲ့နေရာလေးနဲ့ကျွန်တော်ချိန်ပြီးတော့ထည့်ပေးမယ်ဟုတ်ပြီကျွန်တော်ပင်နဲ့မိပြီဆိုရင်အောက်ကိုဖိချလိုက်ပါတဲ့တယ်ပဲဖိချမှာနော်လှုပ်ပြီးတော့ဖိစီအောင်နော်ဒါဆိုရင်ရသွားပြီပြီးဆိုတော့ဒီကောင်က USB ကြိုးပါဒီ system ပုံးမှာရှေ့ဘက်မှာ USB 2.0 နှစ်ပေါက်ပါပါတယ်အဲ 2.0 နှစ်ပေါက်အတွက်ဆိုတော့ USB ထိုး 2.0 တော့ကဒီမှာစလုံးနှစ်ခုပါတယ်ပင်ထိုးဖို့เนาะအဲနှစ်ခုပါကိုကြိုက်တဲ့နေရာမှာထိုးလို့ရတယ်သူလည်းတူတူပဲဒီမှာကျွန်တော်တို့ခေါင်းလေးလွတ်ပေးတာသူကကြတောင်းဘက်မှာပေါ့ဒီဘက်တောင်းမှာလွတ်ပေးထားတယ်ဒီအထိုင်မှာလည်းကျွန်တော်ဒီမှာတောင်းနေရလေးမှာလွတ်နေတာရှိလိမ့်မယ်ပင်လွတ်နေတယ်အဲ့ဒီတိုင်းလေးပဲကျွန်တော်ချိန်ပြီးတော့ထည့်လိုက်မယ်ဟုတ်ပြီဒါနော်ဒါဆိုဒီကောင် audio ရဲ့ audio ဘောက်ဒီရှေ့ဘက်ကအတွက်အဆင်ပြေသွားပြီဒီကလည်း USB ဘောက်ရှေ့ဘက်ကအတွက်အဆင်ပြေသွားပြီပြီးရင်ကျွန်တော်ဒီမှာ system ပုံးမှာပါတဲ့ USB 3.0 ကောင်ရှိပါတယ်ဒီမှာ USB 3.0 ဟုတ်ပြီနော် USB 3.0 အတွက်သူကကျတော့ motherboard ပေါ်မှာဒီနေရာတနေရာပဲပါတယ်နော်motherboard ဒီမှာတချို့ဟာတွေမှာဒီတက်မကပါလိုက်ရှိတယ်ဆိုတော့ဒီမှာဒီအတွက်ပါသူလဲတူတူပဲကျွန်တော်တို့ကပင်နေရာလေးတွေကိုကြည့်ပါဒီမှာဆိုရင်ဒီဘက်တောင်လေးမှာဒီတောင်လေးမှာပင်နေရာလွတ်နေတာဟုတ်ပြီနော်ဒီနေရာမှာပင်လွတ်နေတယ်အဲ့တော့ဒီအောက်ကအထိုင်မှာလည်းကျွန်တော်တို့ကြည့်အောက်ကအထိုင်မှာလည်းအတူတူပဲဒီဘက်တောင်လေးမှာနော်ပင်တစ်ချောင်းကလွတ်ထားတယ်အဲ့ဒီတိုင်းတော့မှောင်တိုးရမယ်ဒါဆိုတော့ဒီမှာဒီကောင်ကဒီတော့ဒီဘက်လွတ်နေတာဖြစ်တဲ့ကျွန်တော်တို့ကဒီလိုချိန်ပြီးတော့ထိုးမယ်နော်သူ့ပေါက်နဲ့စရီတန်းဖြစ်မှာပေါ့အဲဒီကလွတ်တဲ့ဟာဒီမှာလွတ်တဲ့ကောင်ဒီနှစ်ခုဆိုတော့သူကပင်ပေါင်းနဲ့ခုနလိုဟထားတဲ့နေရာနဲ့ကွက်တိမကြဘူးဆိုတော့ထည့်မရဘူးပေါ့နော်ဟုတ်ပြီဒါဆိုရင်ဒါကျွန်တော် USB 3.0 ပုံးအတွက်အားလုံးပြီးသွားပြီပေါ့နော်ဒီပုံးရဲ့ရှေ့ဘက်မျက်နှာစာမှာပါတဲ့ USB ပေါက်တွေအကုန်လုံးသုံးလို့ရပြီဒါဆိုကျွန်တော်ဒီမှာsystem ပုံးမှာပါတဲ့ power cloud ပြီးလို့ရှိရင် reset cloud ပြီးရင် power ကိုအချက်ပြတဲ့ LED ပြီးလို့ရှိရင်hard disk သို့မဟုတ် SSD လို့လုပ်တဲ့ဒါကိုအချက်ပြတဲ့ LED ဒါလေးထိုးပါမယ်ဒီ casing ရဲ့ရှေ့မှာပါတဲ့ power cloud တို့ USB ပေါက်ကျွန်တော်ထိုးပြီးပါပြီဒီကောင်က audio ပေါက် USB ထိုးပြီးပါပြီဟိုဒီမှာခလုတ်လေးတွေခလုတ်တော့ဗောနော်ဒီကဆိုလို့ရှိရင်ဒီကောင်ကဒီကောင်က HDD LED
hard low down the most SSD low up yard a leading meat no you not a good Ticon in the coop the layer power a little power win yard Milo later bar relation here reset SW0 restart would a colloquial video the Congo general power SW power switch corner power cloud bar Tali general teme temas of the mother maro the Tinia machine the backup pen leave not even pen column go down she and near no I do a major Dali blue templates deep in the chamber, the backup pen the chance zone do a power LED is a power mu piavo double. The back piavo, not the best one. The best one, Clodit Naku. I do a young theatre, Mia, but I'm no. The Mazoin Naku zone, so generally only 2 p.m. Power LED, so the Alina Kubo. Rima, Bermauzo about Power a Bimbaga, no, a noga a terema. So a power a Bimbaga dema, so the button about tap power, periodibaga, no, to Nakayabe. Tabi wise, the 2 year jokama, not in the pinch, 2 year jokama. Or a pen the changey ayajaro HTD had a drop no had a LED is a imaginary Ticon label not the on is a pound or a Tibama a pound pitted to the reload labiam. So suddenly a bimba machine no suddenly a bimba machine Tagunaga power LED ne had a LED near Georgian Gap. Through so me. Suddenly, they are going on Bimbama, Shindim. To the Ali, Tura mine of Vietnam, you do a lomlo, no? A lomlo. A power close Tura mine, a power club nitrogen power poema bobo. My Rosachara Clowly, Terra mile, Rosacloga, a lolombo, no? Tazu Tabi Wabi. Okay, that's only my Georgian cat live in a bees, not a live in a town, look at not a live in Jandy. I live in my Laguna to a power cloud, not a power cloud, no power cloud as a recall. The power cloud 2 in teme. Yeah, we restart Chavo Clogaja, Dune Georgian cat. Sarangale, a pimpa good let home. Tasman Rudima. I will not be chamas into a Shimaga, power LED. Power clone sim. The Bagajaro, the Bajamajaro, Unaga, HTD LED SSD. Had a lot of Pierre Hane, and Biluchin, Rosa clone sim. Depend the chan, no, the Baga power clo, power me. The Baga Rosa clo, SSD, HTD me. Of not as a major switch to be wabi. That system bone to a Tome Harry Aloma Pizo, I will not imagine. Or the on it. LED media USB 2.0
audio box ပြီးရင်ဒီမှာ restart လုပ်ပြီးလို့ရှိရင်ဒီမှာနောက်တစ်ခုUSB 3.0 နဲ့အပေါ်ဘက်မှာဆိုလို့ရှိရင်ကျွန်တော်ဒီမှာ power clock ရှိရပါတော့ဒီဘက်မှာဒီမှာဆိုရင် power clock เนาะဒါဆိုရင်ဒါကျွန်တော်main board ကို wire ကြိုးတွေဝင်ဖို့ပဲရှိပါတော့တယ်ဒါလေးကတော့ဒီဘက်မှာအထစ်လေးရှိမယ်အထစ်လေးရှိမယ်ပြီးလို့ရှိရင် motherboard ရဲ့ဒီအိမ်မှာပေါ့နော်ဒီနေရာလေးမှာလည်းကျွန်တော်အထစ်လေးရှိမယ်ဒီ motherboard ရဲ့ဒီအိမ်ဒီဘက်မှာလည်းအထစ်လေးရှိတယ်အဲ့ဒီအထစ်လေးနဲ့ကျွန်တော်တို့ကဒီကောင်လေးနဲ့တွားပြီးတော့ထည့်ရမယ်ဟုတ်ပြီနော်ပြီးလို့ရှိရင်ကျွန်တော်ဒီမှာနောက်ထပ်ခေါင်းတစ်ခုပေါ့ရှစ်ခေါင်းပင်တစ်ခုရှိတယ်နောက်သူလည်းကျွန်တော်တို့ကဒီ motherboard ရဲ့ဒီပေါ်ဘက် CPU အုံရဲ့ဘေးမှာထည့်ရမယ့်ပေါက်ရှိတယ်ကျွန်တော်တို့ကဒီကြိုးထိုးတဲ့အခါမှာတော့အခက်အခဲတော့သိပ်မရှိပါဘူးလို့လဲဆိုတော့သူကြိုးကောင်းနေမှာကမှားအောင်လို့သူတို့ကပုံစံလေးတွေပေါ်ထားတယ်နော်ပုံစံလေးတွေပေါ်ထားတဲ့အတွက်ဘာမှတော့ပြဿနာမရှိဒီနေရာပေါ့နော်ဒီနေရာမှာထိုးရမှာသူ့မှာလည်းတစ်ရှိတယ်ဒီအုံလေးရဲ့အပေါ်ဘက်မှာအထစ်လေးရှိတယ်အဲ့ဒီအထစ်လေးနဲ့ကျွန်တော်တို့ဒီကောင်းကဒီအထစ်လေးနဲ့ကိုဒီဘက်ဒီအထစ်လေးနဲ့ကိုမိအောင်ချိတ်ပေးရမယ်ဟုတ်ပြီနော်ဒီလေးကျသွားပြီဆိုရင်ရပြီဒါဆိုကျွန်တော်တို့ပုံတစ်လုံးစင်တာစုံပါပြီ VGA ကတ်စိုက်ထားပဲကျန်တော့တယ်နော် hard disk လက်ထည့်ယူပါပြီတကယ်လို့ SSD တွေထည့်မယ်ဆိုရင်ကျွန်တော်တို့က SSD ကိုကျွန်တော်ဒီနေရာမှာဒီပုံရဲ့နောက်ဖက်မှာပေါ့နော်ဒီမှာနေရာလေးနှစ်ခုပေးထားတယ်အဲ့ဒီနောက်ဖက်မှာကျွန်တော်သွားထည့်ရမယ်ဟုတ်ပြီဒီနောက်မှာတော့ကြိုးတွေကရှုပ်နေတယ်ပြီးတော့မှကျွန်တော်တို့လိုက်ပြီးတော့ဒီပုံးဝယ်တော့ပါလာတဲ့ကျိုးလေးတွေပေါ့ဒီကျိုးလေးတွေနဲ့ကျွန်တော်တို့ကဒီကျိုးလေးနဲ့ကျွန်တော်လိုက်ပြီးတော့စီးပေးရနော်ဒါလေးတွေတုံးစီးပေးဒါလေးတွေတီးသန့်ဝယ်လို့လည်းရပါတယ်ဒါလေးနဲ့လိုက်ပြီးတော့မကျိုးတွေရှုပ်နေတဲ့ကျိုးတွေအကုန်လုံးကျွန်တော်တို့စုစီးပြီးတော့တက်ရဖြစ်အောင်လုပ်မယ်ဒီမှာက SSD ထားဖို့အတွက်နေရာနှစ်ကန့်ပေါ့နော် SSD ထားမယ်ပြီးလို့ရှိရင်သူ့မှာအပေါ်ကဒီထိမ့်မဲ့ဟာလေးနဲ့အတွင်းကနေဒီက net ကလေးတွေနဲ့ဖန်ဆွဲမှာပေါ့နော်နှစ်နေရာသာရှိတယ်သူကဒီပြီးလို့ရှိရင်ဒီခွင်းလေးတွေကအဲ့ဒါခုနကကြိုးအမဲလေးနဲ့ကျွန်တော်စုစီဖို့အတွက်ကြိုးအမဲလေးထိုးပြီးတော့စုပြီးတော့ကြိုးတွေကိုဖန်ထိန်ထားဖို့အတွက်နေရာလေးတွေလုပ်ပြီးတာပုံမှာတော်တော်နေရာတော်တော်များများမှာပါပါတယ်နော်ဒါဆိုရောဒီပုံးစင်နဲ့